မန္တလေးမြို့မှာဂိုင်းအုပ်စုတွေဖွဲ့ပြီးဓာတ်ခုတ်လူရက်မှုကျူးလွန်နေသူတွေကိုမြို့ကံပြည်သူအချို့ကအခုရက်ပိုင်းအတွင်းပြန်လည်ခုခံဖမ်းဆီးလျက်ရှိတယ်လို့စုံစမ်းသိရှိရပါတယ်။မန္တလေးမြို့ပေါ်မှာခိုးဆိုးလူနှိုက်တွေကဂိုင်းအုပ်စုတွေဖွဲ့ပြီးနေညာအချိန်နေရာမရွေးပြည်သူတွေအပေါ်ဓာတ်ခုတ်လူရက်မှုတွေကျူးလွန်လျက်ရှိရာအဆိုပါလူရက်သူတွေကိုမြို့ကံအမျိုးသားတချို့ကသတင်းစုံစမ်းပြီးပြန်လည်ခုခံတိုက်ခိုက်ခါဖမ်းဆီးလျက်ရှိတယ်လို့သိရပါတယ်။မလရှိရညာကကန်တော်ကြီးဘက်မှာဓာတ်ခုတ်ကောင်၃ကောင်မိပါတယ်။ဓာတ်ရီရော၄ခွာရီပါပါပါတယ်။ရိုက်ဆက်လိုက်တော့ဘသူရဲ့တပည့်လို့ပြောပါတယ်။အဲ့ဒီအတွက်အဲ့ဒီအဖွဲ့တာဝန်ယူရပါမယ်လို့ဓာတ်ခုတ်လူရက်သူတွေကိုဖမ်းဆီးခဲ့ရမှာပါဝင်ခဲ့သူတဦးကလူမှုကွန်ရက်မှာရေးသားထားပါတယ်။အဆိုပါဓာတ်ခုတ်လူရက်သူတွေဟာအုပ်စုဖွဲ့ပြီးကားနဲ့ဆိုင်ကယ်တွေကိုအသုံးပြုပြီးလမ်းမပေါ်ဆိုင်ကယ်စီးသွာလာနေသူတွေကိုနေ့ညအချိန်မရွေးဓာတ်နဲ့ခုတ်လူရက်တာချောင်းမြောင်းလူရက်တာအစားရှိတဲ့ပုံတံအမျိုးမျိုးနဲ့လူရက်မှုတွေကိုကျူးလွန်လျက်ရှိကြောင်းလဲစုံစမ်းသိရှိရပါတယ်။ဒါ့အပြင်အုပ်စုဖွဲ့ပြီးဓာတ်ခုတ်လူရက်မှုကျူးလွန်နေသူတွေဟာ၎င်းတို့သတ်မှတ်ထားတဲ့နေမျိုးတွေအလိုက်လူရက်မှုတွေကျူးလွန်လျက်ရှိကြောင်းလဲစုံစမ်းသိရှိရပါတယ်။အခုလိုခေတ်ကာလမကောင်းတဲ့အချိန်မှာမျိုးရဲကိုသွားရရမယ်ဆိုရင်ဖျားတရားတပြီးတော့သွားနေရသလိုဘေးဝဲရာကိုလည်းသတိထားကြည့်ပြီးတော့သွားလာနေရတယ်။ဒီလိုခိုးဆိုးလူနှိုက်တွေဓာတ်ခုတ်လူရက်တဲ့သူတွေကိုတတ်သိရှိတဲ့မြို့ကန်လူငယ်တချို့ကခုခံတိုက်ခိုက်ပြီးဖမ်းဆီးနေတာဆိုတော့အားရကျင်းနေရပါမယ်။ပြည်သူတွေရဲ့လုံခြုံရေးအခြေအနေကစဉ်းစားကြည့်ပေါ်လို့မန္တလေးမြို့ကကုမ္ပဏီဝန်ထမ်းတဦးကဆိုပါတယ်။အဆိုပါအုပ်စုဖွဲ့ပြီးလမ်းသွန်းလမ်းလာပြည်သူတွေကိုဓာတ်ခုတ်လူရက်မှုကျွလွန်နေသူတချို့ကိုတပ်ဆိုင်ရာလုံခြုံရေးတပ်ဖွဲ့တွေကဖမ်းဆီးရရှိမှုတချို့ရှိနေပေမဲ့အခုထက်မကဖော်ထုတ်ဖမ်းဆီးပေးဖို့မြို့ကန်တွေကလူလားလျက်ရှိနေကြောင်းလည်းသိရပါတယ်။ဓာတ်ခုတ်ကောင်တွေကကားနဲ့လူတာရေတကွန်တောင်လမ်းနဲ့သိပ်ပံလမ်းနာလူနေတဲ့ကောင်တွေကိုအကိုရီအဖွဲ့ကဖမ်းပေးလိုက်တာပါ။ကိုရက်ကိုရွာအေးချမ်းမှုသတင်းအတိအကျပေးကြပါ။ဓာတ်ခုတ်ကောင်တွေကထောင်ထွက်တယ်လဲပါတယ်ဆိုတာသတင်းရထားတယ်လို့ဓာတ်ခုတ်လူရက်မှုကျုံးလွန်သူတွေကိုဖမ်းဆီးရမှာပေါင်းဝင်သူတအုပ်ကလူမှုကွန်ရက်မှာရေးသားထားပါတယ်။